အခုဆိုရင်တော့ပြင်သစ်ရွာတဲ့ဝင်လာပါပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တော့ငွေလေးမွေကောက်တောင်စင်းတောင်တက်ဒီတောင်ကြားတွေမှာဖောက်ထားလမ်းလေးကနေပြောလာတာပဲဖြစ်ပါတယ်အခုဆိုတော့ဟိုမှာပေါ့နော်ဒီသူ့ရဲ့အစာဦးလေးတွေကိုစတင်ပြီးတော့လှမ်းပြီးမြင်ရပါပြီရှင်ကျမလည်းတစ်ခါမှမရောက်ဘူးပါဘူးရှင်ဟိုတောင်ပေါ်သွားမှာပဲဖြစ်ပါတယ်အခုဆိုလို့ရှိရင်တော့ပြင်သစ်ရွာတွေကိုရောက်ပါတော့မယ်ရှင်ဒါကတော့ပထမဆုံးလာတာပဲဖြစ်ပါတယ်ကန်တဲဟိုင်းလန်းကအပြန်ပေါ့နော်တောင်စင်းအပြန်အစင်းလမ်းခွဲရနေပြီးတော့ဒီဘက်ကိုဆက်ပြီးတော့လာလိုက်တာပဲဖြစ်ပါတယ်မိနစ်45မိနစ်လောက်တော့မောင်းရတယ်ပေါ့နော်မိနစ်45မိနစ်လောက်ကတော့မောင်းရတယ်45မိနစ်တနားရီလောက်ပေါ့နော်ဒါလောက်ကတော့အဲ့ဒီလမ်းခွဲရနေပြီးတော့မောင်းရတယ်ပေါ့ရှင်အခုဆိုလို့ရှိရင်တော့ဒါတစ်ရွာတွေကိုရောက်ပါပြီခီးတော့လည်းကားရတဲ့ခါကျဒစီနဲ့ဒီတိတွေပြပြတည်းမှာကားလည်းလည်းမှာပေါ့နော်သူရဲ့ဆိုင်ဘုတ်ကလေးမှာပေါ့နော်သူရဲ့ဆိုင်ဘုတ်ကလေးနောက်တစ်ခုပေါ့နော်မှာဒီအိမ်လေးကိုစတင်တွေ့ပါပြီအိမ်ကကိုဒါပါတိုင်းလာလားဟုတ်ပါ